မျိုးသားဒီမိုကရေစီအဖွဲ့ချုပ်ကဒေါက်တာအောင်မိုးညိုဦးဆောင်တဲ့တိုင်းရင်းသားပါတီတွေနဲ့တွေ့ဆုံရေးကိုယ်စားလှယ်အဖွဲ့ကဇန်နဝါရီလ17ရက်နေ့ဒီကနေ့မှာကယားပြည်နယ်ကိုသွားရောက်နေတာဖြစ်ပါတယ်။ပြည်နယ်အတွင်း800နိုင်ခဲ့တဲ့ကယားပြည်နယ်ဒီမိုကရက်တစ်ပါတီနဲ့ကယန်းအမျိုးသားပါတီကိုတွေ့ဆုံဖို့ဇန်နဝါရီ12ရက်နေ့မနက်ပိုင်းမှာစီစဉ်ထားပြီးတွေ့မဲ့နေရာကိုတော့ကိုယ်စားလှယ်အဖွဲ့ကအခုလိုပြောပါဗျာ။ဟိုအလို့မှုဆောင်ဖွဲ့ကသုံးရထားတာကတော့ကျွန်တော်မျိုးသားဒီမိုကရေစီအဖွဲ့ချုပ်ပြည်နယ်အလို့မှုဆောင်ဖွဲ့ရုံးမှာပဲတွေ့ဆုံသွားလို့ကျွန်တော်တို့ကိုဆုံးဖြတ်ထားပါတယ်။အဲ့တည်းပဲကျွန်တော်တို့ကဟိုတတောင်းစုမှာပါတော့မြစ်လိုက်ရပါပါ။ကျန်တဲ့ဒီတိုင်းသားညီကူနိုင်ငံရေးပါတီတွေလည်းကျွန်တော်တို့ပြည်နယ်ရုံးမှာပဲဓာတ်ပြီးပါတော့ကျွန်တော်မြစ်လိုက်ရခိုင်ခင်ပါတယ်။အနိုင်ရဒီချုပ်ပါတီကကရှင်ပြည်နယ်မှာကရှင်သုံးပါတီနဲ့ဇန်နဝါရီ1ရက်နေ့ကတွဲဆုံဆွေးနွေးခဲ့ပြီးမွန်ပြည်နယ်မှာတော့မွန်ညီညွတ်ရေးပါတီ MUP နဲ့ဇန်နဝါရီ4ရက်နေ့ကတွဲဆုံဆွေးနွေးဖို့စီစဉ်ခဲ့ပေမဲ့နေရာညှိနှိုင်းမရတဲ့အတွက်ဆွေးနွေးပွဲပြတ်ခဲ့တာဖြစ်ပါတယ်။နေရာညှိနှိုင်းမရလို့မွန်ပြည်နယ်မှာဆွေးနွေးပွဲပြတ်ခဲ့ပေမဲ့ NLD ဘက်ကတော့သက်ဆိုင်ရာပြည်နယ် NLD ရုံးမှာပဲတွဲဆုံမှုဆက်လက်စီစဉ်ထားဆဲဖြစ်ပါတယ်။ဖေဖော်ဝါရီတရက်မှာစတင်ခေါ်ယူမဲ့တတိယအကြိမ်လွှတ်တော်တက်တန်းမစခင်တိုင်းရင်းသားပါတီတွေနဲ့တွဲဆုံနိုင်ဖို့ဒီချုပ်ဘက်ကစူးစမ်းနေတာဖြစ်ပါတယ်။ကယားပြည်နယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌကကိုယ်စားလှယ်အဖွဲ့လာရောက်မဲ့ကိစ္စကိုဖုံးဆက်ပြီးပြောဆိုခဲ့ပေမဲ့ဗဟိုကော်မတီအနေနဲ့တရားဝင်စာပေးပို့တာတရားဝင်အကြောင်းကြားတာတွေတစုံတရာမရှိသေးသလိုတွဲဆုံမဲ့နေရာကိုလည်းတတိယနေရာမှာတွဲဆုံဖို့မျှော်လင့်နေတယ်လို့ကယားပြည်နယ်ဒီမိုကရက်တစ်ပါတီဒုဥက္ကဋ္ဌဆိုင်းနနိုင်ထွေးကပြောပါတယ်။အဒီဘောကံဒီလာပြန်နေစာပြီးပို့ထားတာလို့ပြန်ကြောင်းချထားတယ်ဘာမှမရှိပါဘူး။ပါတီဖက်ကတော့မဆုံးဖြတ်ထားလိမ့်မယ်နော်။ဟောဒီပြောဖို့နည်းနည်းချက်ချက်ကျွန်တော်တို့ပြောပြမနေချက်နေပါဘူး။ကယားပြည်နယ်ဒီမိုကရက်တစ်ပါတီကကယားပြည်နယ်လွှတ်တော်3ရက်ပေါင်း34နေရာရှိတဲ့အထက်မှာ8နေရာအနိုင်ရရှိထားပြီးကယန်းအမျိုးသားပါတီကရှမ်းပြည်နယ်မှာတိုင်းရင်းသားရေးရဝင်ကြီးတနေရာအနိုင်ရရှိထားတာဖြစ်ပါတယ်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်နဲ့တွဲဆုံဆွေးနွေးပွဲနေရာသတ်မှတ်တာနဲ့ပတ်သက်လို့ KNB ကယန်းအမျိုးသားပါတီဥက္ကဋ္ဌခွန်ပီထုကအခုလိုပြောပါတယ်။အကြိမ်များ NLD ဘက်ကနေပေါ့နော်ကျွန်တော်တို့ကို NLD ပါတီရောပေါ့နော်ပြည်နယ်ပါတီရောမှာပဲတွေ့ဖို့ဟိုမဖြစ်မနေပေါ့နော်ဖိတ်မယ်ဒါမှမဟုတ်အပေါ်မှာပဲပေါ့နော်မီတင်ဖြစ်မယ်ဆိုရင်တော့အစောနောက်ပြောတယ်လို့ပေါ့ဘာလဲမွန်ပြည်နယ်ဘက်မှာဖြစ်ခဲ့တဲ့အခြေအနေမျိုးပေါ့နော်ပါတီရဲ့တပေါ်ထားကလည်းကြမ်းဖြစ်ပေါ့နော်ကျွန်တော်တို့ဒီအခြားခြားတနေရာမှာတွေ့ဖို့ပုံမှလိုလားတဲ့အနေအထားမျိုးရှိတယ်ခင်ဗျာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကရွေးကောက်ပွဲအပြီး၄ရက်အကြာနိုဝင်ဘာ12ရက်နေ့မှာအနာဂတ်ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးနဲ့အမျိုးသားပြည်လည်တည်မြဲရေးအတွက်ပူးပေါင်းပါဝင်ဆောင်ရွက်ဖို့တိုင်းရင်းသားပါတီ48ခုကိုကမ်းလှမ်းကြောင်းသဘောထားထုတ်ပြန်ခဲ့ပြီးဖိတ်ခေါ်ထားတဲ့ပါတီတွေက18ပါတီကဒီချုပ်ပါတီနဲ့တွဲဆုံဆွေးနွေးဖို့အကြောင်းပြန်ထားပါတယ်။အဲ့ဒီနောက်တိုင်းရင်းသားပါတီတွေနဲ့တွဲဆုံမှုမကွေးတိုင်းဝန်ကြီးချုပ်ဒေါက်တာအောင်မိုးညိုကရင်ပြည်နယ်ဝန်ကြီးချုပ်ဒေါ်နန်းခင်ထွေးမြင့်နဲ့ဦးအင်ထုံခန်းတော်စံတို့ကိုတာဝန်ပေးရခဲ့တာပါအမျိုးသားဒီမိုကရေစီအဖွဲ့ချုပ်အနေနဲ့တိုင်းရင်းသားပါတီတွေနဲ့တွဲဆုံရေးအဖွဲ့ဟာကယားပြည်နယ်ခရီးစဉ်အပြီးမှာတော့ရှမ်းပြည်နယ်ကိုခရီးဆက်ဖို့စီစဉ်ထားတယ်လို့ဒေါက်တာအောင်မိုးညိုကပြောဆိုထားတာဖြစ်ပါတယ်ရှင်